ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်ကြောင်းအလေးကတော့ခင်ဗျာအင်းနေဝင်ရိုက်ပေးထားတဲ့အမိုက်စာဗီဒီယိုလေးနဲ့လှနေတဲ့ model ရွှေအင်စီလေးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာကမမိုက်ပုံရိပ်လေးတွေနဲ့ပရိသတ်တွေကိုဆွဲဆောင်နေတာကတော့ရွှေအင်စီလေးပဲဖြစ်ပါတယ်နော်သူမကတော့မစ်ပြိုင်ပွဲတွေဝင်ပြိုင်ခဲ့တဲ့မော်ဒယ်တဦးလေးဖြစ်ပါတယ်။သူရဲ့အမိုက်စာခန္ဓာကိုယ်အလှတွေကြောင့်ယောက်ျားလေးတိုင်းငေးကြည့်ရတဲ့ဆွဲဆောင်မှုရှိနေတာလည်းဖြစ်ပါတယ်နော်။အသက်ငယ်ငယ်လေးနဲ့အောင်မြင်ရသူတယောက်ဖြစ်လေရပ်တည်နေနိုင်ခဲ့သူပါပဲ။တစ်ချိန်ကပရိသတ်တွေရဲ့အချက်တွေရရှိထားသူတယောက်ဖြစ်ပေမဲ့လည်းခုမှတော့ဝေဖန်မှုတွေခံနေရတာလည်းဖြစ်ပါတယ်နော်။စစ်တပ်တောက်ခံသူတယောက်ဖြစ်တာကြောင့်လည်းခုလိုဝေဖန်မှုတွေခံနေရတာပါပဲ။ဝေဖန်ခံရပေမဲ့လည်းဂယုမဆိုင်ပဲသူမလုံးစရာရှိတဲ့တွေကိုလုတ်ကင်နေတာပါလူမှုကွန်ရက်ကနေဗီဒီယိုလေးတွေပုံရိပ်လူတွေကိုအမြဲတင်ပေးလေးရှိတာပါပဲเนาะအခုမှလည်းအမိုက်စာခဏကိုအလှတွေအထင်သာပေါ်စီမဲ့ဗီဒီယိုလေးကိုတင်ထားခဲ့တာပဲဖြစ်ပါတယ်ဘလို့တောင်ဆွဲဆောင်မှုရှိလဲဆိုတာကတော့အောက်ကဗီဒီယိုလေးကိုကြည့်ပေးသွားကြပါဦးเนาะ